အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့facility services Mr. Factory page ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါကျွန်တော်တို့နေ့စဉ်ပတ်စဉ်တင်ဆက်နေကြအစီအစဉ်တွေကနေပြီးတော့เนาะ FMCG manufacturing and production behavior တွေအပြင်တောက်ကြနေအစီအစဉ်ကိုပြန်လည်ရောက်ရှိလာပါပြီဒီနေ့တောက်ကြနေအစီအစဉ်မှာကျွန်တော်တင်ပြဆွေးနွေးချင်တာကတော့ဒီ7 ways ပေါ့เนาะ7 ways ဆိုရဲကျွန်တော်တို့ production ဆိုင်ရာအစီအစဉ်တွေကနေပြီးတော့ကျွန်တော်တို့ပြီးခဲ့တဲ့တစ်ပတ်နှစ်ပတ်ကလည်းကျွန်တော်တင်ဆက်ခဲ့တာရှိပါတယ်เนาะဒီနေ့မှာတော့ကျွန်တော်ဆက်ပြီးတော့သွားပါမယ်အဲ့တော့ကျွန်တော်တို့ပြီးခဲ့တဲ့တစ်ပတ်ကတင်ဆက်ခဲ့တဲ့အကြောင်းအရာတွေကတော့ခေါင်းစဉ်ရနော် over production နဲ့ waiting ကိုကျွန်တော်ပြီးသွားပါပြီဒီတစ်ပတ်မှာတော့ကျွန်တော်တို့ transport ရယ် motion ရယ် over processing ရယ် inventory ရယ် defect ရယ်ပေါ့ဗျာเนาะဒါလေးကိုကျွန်တော်ပြီးဖြတ်ချင်ပါတယ်အဲ့တော့အစီအစဉ်လေးကိုကျွန်တော်ဆက်သွားကြပါမယ်โอเคအဲ့တော့ကျွန်တော်တို့ over production ထိကျွန်တော်ပြီးတော့ပါပြီเนาะဒီ over production ထိပြီးတော့ပြီဒီတစ်ပတ်မှာတော့ကျွန်တော်ရဲ့အစီအစဉ်မှာနောက်ထပ်ကျွန်တော် waiting စီစဉ်ပြီးသွားတဲ့အခါမှာ transport ဆိုတာเนาะလိုအပ်တဲ့ကုန်ကျန်းကုန်ပစ္စည်းတွေကျွန်တော်တို့တည်ရတယ်ဟိုတနေရာရွှေ့ရတယ်ပေါ့เนาะရွှေ့ရတဲ့အခါမှာဒီမှာမလိုအပ်သောကုန်ကျန်းများမလိုအပ်သောကုန်ကျန်းလုပ်ငန်းစဉ်အတွင်းသို့မဟုတ်ကုန်ကြောများဖြစ်ရွေးရှားခြင်းဒီမှာအဆင့်ကျွန်တော်ရွေးရှားနေရရှိတယ်တစ်ဆင့်ရွေးရှားနေရရှိတယ်အဲ့တော့အဆင့်တွေများနေရပါတော့ဒီကနေဟိုရွှေ့ဟိုကနေဒီရွှေ့ပေါ့ transportation ပြီးတော့ခါကြရင်လုပ်ငန်းတွေဘယ်မှာအဆင်ပြေ trolley မရှိတာ hand truck မရှိတာ forklift မရှိတာကျွန်တော်တို့ဒီ battery lifter လေးမရှိတာစသဖြင့်ပေါ့နော်ဒါမျိုးတွေရှိပါတယ်ပြီးတော့ supply chain management မှာအဆင်ပြေတဲ့ပို့ဆောင်ရေးစနစ်ရှိနေခြင်းကျွန်တော်ဒါကိုပြောချင်တာပါနော်ကုန်ကျန်းရောက်ဖို့နဲ့ကုန်ကျန်းတွေထွက်သွားဖို့အတွက်ကိုကျွန်တော်တို့ရဲ့ဒီအစီအစဉ်တွေမှာအဆင်ပြေတာတွေကိုပြောချင်တာဖြစ်ပါတယ်ကျွန်တော်ဒီမှာနောက်တစ်ခုကကုန်ကျန်းများကုန်ကြောဖြစ်တဲ့အထိထုတ်လုပ်ရေးဖြစ်စဉ်ကိုစက်တိုက်စီစဉ်ဖို့လုပ်ရပါမယ်လုပ်ငန်းစဉ်လုံလက်စာစင်ရေးတွင်ချင်း inventory ကောက်ခြင်းစက်တိုက်နော်လုံလက်စာတန်းလမ်းမှာဒါ inventory ကောက်ဖို့မဖြစ်နိုင်ဘူးเนาะတစ်ဖြတ်ပြီးမှ inventory ကစင်ရင်ကောက်ရတာအဆင်ပြေဆုံးဖြစ်တယ်ဒါပေမဲ့လည်းချို့ကျွန်တော်တို့ဒီ estimate နဲ့ဖြတ်ချရင်တော့ရတယ် estimate နဲ့ဒီအချိန်အထိကိုဒီဘိုင်းဖြတ်ချပြီးတော့ခဏလောက် break လုပ်ပြီးတော့ဖြတ်ချရင်တော့ရတယ်အဲ့တော့ဒါမျိုးလေးတွေအစီအစဉ်လေးတွေကကျွန်တော်တို့ဒီ transport ပေါ့တနည်းအားဖြင့်တနည်း traveling equipment တွေ facility တွေမပြည့်စုံရတာတွေစပြီးတော့အဆင်မပြေမှုတွေနဲ့ waste time ပေါ့နော်ချိန်လွယ်လွန်းမှုတွေရှိပါတယ်နောက်တစ်ခုကတော့ကျွန်တော်တို့motion ကခုနကတော့ကျွန်တော်တို့ဆောင်ရွက်ခဲ့တဲ့ဒီ transport လုပ်ငန်းစဉ်လိုပဲဒီကနေဒီရွှေ့တယ်ဒီမှာဒီပုံလေးမှာကျွန်တော်ပြထားတဲ့အတိုင်းပဲသူရဲ့ရွေးရှားမှုတွေကလေဒီကနေဒီသွားဒီကနေဒီသွားပြီးတော့ဒီပြန်လာပေါ့ဗျာဒါမျိုးလေးရှိတယ်အဲ့တော့မလိုလားအပ်ပဲနဲ့ရွေးရှားမှုတွေကရန်ကိုများနေတာဟိုရွှေ့ဒီရွှေ့ဒီဘက်ကနေဟိုဘက်ကိုရွှေ့သွားဟိုဘက်ကနေဒီဘက်ကိုရွှေ့သွားလူကမလာနိုင်ဘူးဒါကိုကျွန်တော်ဥပမာတစ်ခုကျွန်တော်ပြောပြပါမယ်နော်ကျွန်တော်တို့ဒီလုပ်ငန်းခွင်တနေရာမှာပေါ့ဗျာနိုင်တစ်ခုကိုတက်ရတယ်เนาะဒါနိုင်တစ်ခုဒါလေးကိုကျွန်တော်ဥပမာလေးပြောပြပါမယ်နိုင်တစ်ခုတက်ရတဲ့အခါကျတော့နိုင်ကိုဘယ်လိုတက်လဲဆိုတော့ဒီ production operator ကမြင်ရမယ့်နေရာမှာသူကတက်ပေးခြင်းနဲ့ပြီးတော့ power supply ကလည်းပေးရအောင်မယ်နိုင်ရဲ့ digital နိုင်ကို power supply ပေးရတယ်သူကအလန်းပါတယ်ပြီးတဲ့အခါကျရင်ဒီ temperature တွေပါတော့ operator ကိုမြင်နေအောင်သူကလုပ်တယ်ပေါ့နော်အဲ့တော့ဘာဖြစ်လဲဆိုတော့ power socket ရှိရင်နားကနေပြီးတော့ power socket ကို power supply ဆွဲလာပြီးတော့operator နဲ့မျက်နှာတည့်တယ်မှာတက်အဲ့တော့ wiring ဆွဲလိုက်တော့ဘာဖြစ်လဲ wiring ကတကယ်ကို smooth လုပ်ထားတဲ့အကောင်းဆုံးနိုင်ရန်ကြီးကိုသူ tracking တွေပါရိုက်ပြီးတော့လာဆိုလိုချင်တာကဘာလဲဆိုတော့ operator ကနာရီကြည့်ချင်နာရီရှိကိုတွားပြီးတော့လမ်းလျှောက်ပြီးတော့ခြေလမ်းလေး2လမ်းလောက်လျှောက်ပြီးခေါင်းလေးတိတ်မိကြည့်ရင်ရသူ record လုပ်ဖို့အဲ့တော့ဘာဖြစ်လဲဆိုတော့သူနဲ့အဆင်ပြေအောင်လုပ်ရင်းနဲ့ဘာဖြစ်လဲဆိုတော့ production process တစ်ခုမှာဒီမလိုလားအပ်တဲ့ကျွန်တော်ရုပ်ဆိုးမှုတွေဖြစ်သွားတော့เนาะဒါလေးကိုပြောချင်တာပါတခါကြရင်လုပ်ငန်းခွင်မှာလေလူကလာလို့ရတယ်လူကเนาะ forklift သမားအောက်ကိုမစင်ဘူး
forklift သမားအောက်ကိုမစင်ဘူး forklift ပေါ်ပါပဲသူကလှုပ်ချင်တယ်ဒါမျိုးလေးတွေကိုကျွန်တော်ဥပမာပေးချင်ပါတယ်အဲ့တော့ကျွန်တော်တို့ကအလုပ်လုပ်တဲ့နေရာမျိုးရုပ်တိကျကျအချိတ်ဆက်မိဖို့အတွက် 5S ဆိုတာနော်ကျွန်တော်ဒီ production တွေမှာအရန်ကိုခစ်စားပါတယ်မှန်တော့စီစီတရဲ့တနာအဆင်ပြေရွေးရှားမှုနဲ့အမှားမှန်ရွေးချယ်ခြင်းလုပ်ငန်းစဉ်ကိုပြောတာပါနော်ဒါကလည်းဂျပန်ရဲ့စနစ်ပါပဲရွေးရှားမှုကို short ချပြီးဒီကိရိယာများကြီးစားထိုးတယ်ဆိုတော့ဒီလိုမျိုး conveyor တွေကိုကျွန်တော်သုံးရမယ်နော် conveyor တွေသုံးရမယ်နောက်တစ်ခုက forklift trolley facility စတာတွေကိုလည်းကောင်းမွန်လုပ်ထားသင့်ပါတယ်နော်ကောင်းမွန်လုံလောက်ရှိသင့်ပါတယ် okay နောက်တစ်ခုကတော့ကျွန်တော် over processing ပေါ့ over processing ဆိုတာကလည်းဒီလုပ်ငန်းစဉ်မှာအဆင့်တစ်ဆင့်ကနေမပြီးဘူးတစ်ဆင့်ထပ်ထည့်တာနော်တယောက်တည်းနဲ့သူလုပ်လို့ရလိုက်ရဲ့ဒါနဲ့နောက်ထပ်တစ်ယောက်ကပါသေးတယ်တခါတည်းနဲ့ဒီအဖုံးကြက်ပြီးလို့ရတဲ့နေမှာအဖုံးကနောက်တစ်ယောက်ကခေါ်ပြီးတော့ကြက်ရတယ်ဒါမှမဟုတ်လေတနေရာတော့ပို့ရတယ်အဲ့တော့အဲ့ section လေးကကိုယ့်ရဲ့နေရာကိုမရောက်လာပဲနဲ့သွားပြီးတော့တခါ process တစ်ခုကပို့သွားတာပေါ့နော်အခုဥမာပြောပြရရင်ဗျာကျွန်တော်တို့ဟိုစက်ရုံနေမှာဒါရေ supply က water supply ကဒီ government ကမရတဲ့အခါကျတော့ကျွန်တော်တို့ဘာလုပ်ရလဲဆိုစက်ရုံတိုင်းကအဝေစီတွင်းတူးရတယ်နော်အဝေစီတွင်းကတကယ်တော့ဝေစီတွင်းတူးတော့ဘာဖြစ်လဲတဘာပတ်ဝန်းကျင်ကိုထိခိုက်တာပေါ့အဲ့တော့ဘာဖြစ်လဲဆိုတော့အဲ့ဒီ water treatment plant ကိုအဝေစီတွင်းကကျွန်တော်တို့ process တစ်ခုအနေနဲ့ပိုးလာသူ့ရေမောင်းရမယ့်အလုပ်တစ်ခုပိုးလာဒါ over processing ဒါမျိုးလုံးထဲမှာမြင်အောင်ပို့အဲ့ဒါကိုကျွန်တော်တို့ကဒီရေပေးဝေရေစနစ်ကဒါအပြည့်စုံရသွားပြီဆိုလို့ရှိရင်စက်မှုစုံတွေကိုရေတွေရသွားပြီဆိုရင်ဒီ process ကရက်သွားမယ်ပြတ်သွားနော်အဲ့ဒါကိုပြောတာနောက်တစ်ခုကျွန်တော်တို့စင်ကာပူမှာကျွန်တော်လှုပ်တုန်းကကျွန်တော်ကြုံခဲ့ရှိတယ်အဲ့ဒါလေးကဘာလဲဆိုတော့ waste water ပေါ့နော် waste water က line တစ် line နဲ့သွားတယ် waste water မှာတန်ချိန်ဘယ်လောက်ရှိလဲဆိုတာကိုသူတို့မီတာဒါမှမဟုတ် estimated ကူကတန်ပေါ့နော်ဒါနဲ့တွက်ပြီးတော့ကျွန်တော်တို့ဘေးဆောင်လိုက်လို့ရှိရင်အဲ့ဒီထွက်လာတဲ့ waste ကိုသူတို့ treated လုပ်ပြီးတယ်အရန်ကိုစိုးရတဲ့ treatment လုပ်ရမယ့် plant နေတာ treatment လုပ်စေပြီးတော့ treatment လုပ်စရာမလိုတဲ့စက်ရုံတွေအကုန်လုံးကဒီ waste line ကနေပြီးတော့ကျွန်တော်ဗဟိုပေါ် centralization waste plant ကိုသူရောက်သွားတယ်ဒါဆိုရင်ဒါဘာဖြစ်လဲဆိုတော့အဲ့ဒီ over process တခုညှော်နေသွားတာပေါ့ဒီလိုပဲကျွန်တော်တို့စက်ရုံလုပ်ရုံနေမှာလည်းပဲဒီ quality ကြောင့်သို့မဟုတ်လေ requirement ကြောင့်ဒါမှမဟုတ်လေပိုကောင်းစေခြင်းလို့ဒါမှမဟုတ်လေစီမံခန့်ခွဲမှုကအန်ချော်သွားတာပေါ့နော်ဒါမျိုးတွေခါကျ over processing ဖြစ်သွားတယ်ဥပမာနောက်တစ်ခုကကျွန်တော်တို့ဒီတကြားလိုမျိုးတကြားစက်ရုံကထွက်လာပြီး size က okay တယ်ဆိုလို့ရှင်တန်းသုံးအောင်ပါလေကျွန်တော်တို့ကမှဟိုတကြားကိုအဲ့ဒီ size တဲ့တေးတဲ့ refine very fine sugar ဆိုမှအမှုန့်ကျရမှာလေနော်အဲ့ဒါမှတခါအဲ့တကြား size ကပွင့်မညီဘူးဆိုတဲ့အခါကျတော့တကြားကို filter နဲ့ vibrometer motor နဲ့တခါလေကျွန်တော်အဆင့်ချအဲ့ဒါ over processing ပဲတကယ်တော့အဲ့ဒါဘာလဲဆိုတော့ over processing လို့ခေါ်တယ်အဲ့တော့ဒီမှာကျွန်တော်တို့ဒါလေးကိုကျွန်တော်တို့ဆက်ပြီးတော့ဆွေးနွေးကြအောင်ကျွန်တော်ဖောက်တယ်လို့အချက်ထက်ပုံမူလုံးဆောင်ထုတ်လုပ်ခြင်းတယ်နော်ဖောက်တယ်ရလိုတာနည်းနည်းကိုကပိုထုတ်ထားတာပိုလုပ်ထားတာနော်လေလွှင့်မှုတွေရှိတယ် customer အများကြီးလိုအပ်ချက်နဲ့သုံးစွဲမှုမတည်တဲ့ကြာတော့ကြောင့်ပိုထုတ်ထားခြင်းဒါ over production ကနေပြီးတော့ဆွဲခေါ်လာတဲ့ဟာနော်အဲ့တော့နောက်တစ်ခုက quality control မှာ safe side ယူလို့တော့ကြောင်းနဲ့အထက်ထပ်စစ်ဆေးခြင်း quality control ကနေသူကဘာလုပ်ချင်လဲဆိုတော့ safe side လိုချင်တဲ့အခါကျတော့ဒီ production ကိုအဆင့်ထပ်ပြီးတော့လုပ်ရတာပေါ့နော် safe side ခုနကလို filter ခံရတယ်လို့ဒီနေရာထပ်စစ်ရလို့ကုန်ကျန်းတွေမတည်ကြတဲ့အခါကျစကားချရတယ် reject ထွက်နှုန်းများမှာကြောက်တဲ့အတွက်rework တွေ redo တွေပြန်လုပ်ရတယ်quality က very strong ဖြစ်တာเนาะအဲ့တော့ဒါမျိုးလေးတွေပါအဲ့တော့ဒီမှာဘာပြောထားလဲဆိုတော့ကုန်ကျန်းမတည်ကြမှုများကတဲ့ product ရဲ့ဒီ process ရဲ့ efficiency ကိုတဲ့เนาะ auditing third party ပေါ့ဗျာညာက technical consultant ခေါ်ယူပြီးစစ်ဆေးခံပါတယ်စစ်ဆေးခံပါကုန်ကျန်းတွေမတည်ကြရင်တည်ကြအောင်လုပ်ဒါဆိုရင်ဒီက process ကနည်းသွားမယ်စက်ရုံအရောက်ကုန်ကျန်းဝယ်ရင်မိမိတို့ treatment ထပ်လုပ်ရတဲ့
operation cost risk cost ထပ်ပေါင်းပြီးမြေပြင်မှာဆင်းသွားဆိုရှင်းလင်းပါသည်နော်စက်ရုံအရောက်ကုန်ကျန်းတွေကိုကျွန်တော်တို့ဘာတွေလိုချင်တယ်ဘယ်အဆင့်ထိစစ်ပေးပါ scanning လုပ်ခိုင်းတာပေါ့ဗျာဥပမာကုန်ကျန်းတွေဝယ်ရဆိုရင်အဲ့ဒီကုန်ကျန်းဝယ်တဲ့ဟာကိုဒါဒီရောက်မှရွေးရတယ်လို့ပြန်စစ်ရတယ်ဘိုးဘက်ကကုန်ကျန်းတင်သွင်းတဲ့လူနဲ့ညီနိုင်ပြီးဒါတွေကိုပြီးလုပ်ခိုင်းလဲရတယ်ဒါကိုပြောတာအဲ့တော့ procurement contract ကိုပြန်လဲပြင်ဆင်ရမှာနော် supplier တွေကိုတေချာပြောဖို့လိုတယ်ဒါမျိုးတွေကိုဆိုလိုတာဖြစ်ပါတယ် okay အဲ့တော့ကျွန်တော် inventory เนาะ inventory ကတော့ဒီစက်ရုံလုပ်ရုံတွေမှာတိတ်ကိုရည်ကြီးတယ်ဒါ warehouse နဲ့လည်းပတ်သက်တယ်ပေါ့ inventory မှာထုတ်ကုန်ကျန်းလှုပ်ဆောင်ရွက်ဆဲ work in progress ပေါ့เนาะ work in progress အစီအစဉ်ကြီးရှိတယ်လက်ငင်းလိုအပ်ချက်တွေထောက်ပံ့မှုတွေလိုအပ်မှုတွေရှိနိုင်တယ်အဲ့တော့ inventory မှားပြီဆိုရင်အကုန်လုံးမှားပြီเนาะlow level product က low level ပြနေပြီကိုကမှားတာနောက်ကျရင်သွားပြီเนาะကိုမှားတာနောက်ကျတဲ့အတွက်ကုန်ပစ္စည်းရောက်တာနောက်ကျပြီအဲ့ဒါဆိုရင်ခုနကတော့ waiting time နဲ့သွားပြီးတော့ညီစွန်းပြီးတော့သွားပြီးတော့เนาะရုပ်ပြီးတော့နောက်တစ်ခါရုပ်တရက်ရောင်းအားတက်လာတဲ့အခါကိုမှ buffer stock မရှိဘူးဒါဆိုလဲ inventory ကို adjustment လုပ်တာ manage လုပ်တာဒါမှမဟုတ်လေဘက်ကနေပြီးတော့ sales demand ကနေပြီးတော့ကြိုတင်ပြီးတော့မပြောတာပေါ့เนาะ inventory management ကြောင့်လည်းဒါမျိုးပြဿနာဖြစ်နိုင်တယ်အဲ့တော့ကုန်ကျန်းများကိုလိုသလောက် JID just in time ပေါ့เนาะမြန်မာပြည်မှာတော့အစဉ်လမ်းပန်းကုန်စည်စလဲ flow ကောင်းမှရမှာဒီမှာနည်းနည်းခက်တယ်လीဒါမျိုးလေးရှိတယ်နောက်တစ်ခုကထုတ်လုပ်မှုအဆင့်တွေ continuous flow များကြားထုတ်လုပ်မှုအဆင့်တွေပေါ့ဗျာတစ်ဆင့်နဲ့တစ်ဆင့်အလုပ်သွားတဲ့တွေ့ရှားတဲ့နေရာမှာတဲ့เนาะများရှိကြားခံများကို short ချခြင်းတို့မို့ဖယ်ရှားခြင်းစစ်များနေတယ်ဒီဘက် production ကတခါinventory ကုန်ထုတ်ပြီး inventory လုပ်အဲ့မှာကုန်ကျန်းဖြစ်ပြပြီးရင်တခါ store ဝင် store ကနေတခါပြန်လာပြီးတော့ဒီဘက်ကနေပြီး finish ကိုထုတ်မဲ့လူတခါ issue ထပ်ပြဒါမျိုးတွေပေါ့အဆင့်ပေါ့ inventory ကအဆင့်ဖြစ်နေ level entry ဖြစ်နေမှန်မှန်တကယ်ကျတော့ one shot ခါလေးလုပ်ပေးလိုက်လို့ရှင်ရတယ်เนาะကျွန်တော်ပြောချင်တာအချို့လုပ်ငန်းစဉ်တွေမှာဆိုရင်ဒီ process က2ဆင့်3ဆင့်ရှိတယ်ဗျာကျွန်တော်ဒီအကျန်းနဲ့ထုတ်လုပ်တာမျိုးတွေရှိတယ်เนาะအကျန်းနဲ့ထုတ်လုပ်တယ်ဥပမာကျွန်တော် workshop နဲ့ပြောရလို့ရှိရင် bolts and nut ပေါ့အဲ့တော့တစုံဆိုလို့ရှိရင်ဒီဘက်က bolts ထုတ်တယ်ဟိုဘက်က nuts ထုတ်တယ်ဒီဘက်က bolt နဲ့ nut ကိုတွဲပြီးတော့ဒါအရေးလိုက်တယ်ဆိုတော့အဲ့ဒါမှကုန်ကြောဆိုရင် bolts ထုတ်တယ်လို့ bolt တန်ထုတ်တဲ့ဘက်ကလည်းတခါစရင် in လုပ်တယ် nut ထုတ်တဲ့ဘက်ကလည်းစရင် in လုပ်တယ်အဲ့နှစ်ခုပေါင်းပြီးတော့တခါထွက်လာတဲ့ကလည်းစရင်ဖြစ်ထုတ်တယ်ဆိုတော့ခါကျရင် double entry ဖြစ်တတ်တယ်เนาะ double entry ဖြစ်တတ်တယ် overload တွေဖြစ်တတ်တယ်ဒါကြောင့်မလို့ကျွန်တော်တို့ဒီခံမှန်းရတာတွေလုပ်ရတာတွေ on ground မှာเนาะstock တွေတွက်ဖို့ဒါပုံမှန်စင်းစစ်ရုံနဲ့မလုံလောက်ပါဘူးတဲ့မြေပြင်လက်ကျန်စင်းကောက်ဖို့လိုပါတယ်เนาะ inventory ကမှားလိုက်တာနဲ့ကျွန်တော်မိကိုကြွက်ရှောက်ပြဿနာတက်နိုင်ပါတယ်များသောအားဖြင့်လည်းwarehouse တွေတော်တော်များများစင်းလက်ကျန်ကိုမကောက်နိုင်ကြဘူးအဲ့ဒါဘယ်လိုမျိုးလဲဆိုတော့ကျွန်တော် spare parts ပစ္စည်းတွေရောင်းတာတို့ဒီ March production ပေါ့ items များတဲ့ item အရန်ကိုထောင်ချီတောင်းချီသိန်းချီရှိတဲ့နေရာမျိုးတွေမှာเนาะဥပမာပြောပြရင်ကျွန်တော်တို့ဒီ Pro 1လိုမျိုးနေရာမျိုးတွေမှာဆိုရင်အမတန်သတိထားရမယ်မှားလို့မရအောင်မှားတာနဲ့ balance တွေကွာဝါးနိုင်တယ်ရောင်းကောင်းတာမကောင်းတာ reject ဖြစ်တာပေါ့เนาะဒါမျိုးဥပမာကိုကျွန်တော်ပြောတာပါ Pro 1မှာဖြစ်တယ်လို့ကျွန်တော်မပြောပါဘူးဒါကျွန်တော်မျိုးလုံးနဲ့မြင်တဲ့အနည်းဆက်ဆုံးအားလုံးသိတဲ့ဟာကိုကျွန်တော်ဥပမာပေးတာဖြစ်ပါတယ်အဲ့တော့ defect ဆိုတာတော့အပြစ်အနာစားပါဗျာနော် defect ကဒီမှာဖြစ်တဲ့ defect မြစ်ဒါပတ်စံတွေဗျာဒီမှာကျွန်တော်ပတ်စံပုံလေးတွေနဲ့ပြောပြလုပ်ငန်းစဉ်တစ်ခုမှားသွားတိုင်းဒါအချိန်ရယ်ကုန်ပစ္စည်းရယ်လုံးလိုက်ရတာရယ်လူရရယ် utility အကုန်လုံးပေါ့ဗျာလူကုန်ဆက်စနစ်မိနစ်စီမံခန့်ခွဲမှုအချိန်ပတ်စံအကုန်လုံးက waste ဖြစ်သွားအဲ့ဒါကပြန်လို့ရတာ defects တွေများလို့ရှိရင်လည်းကျွန်တော်တို့လုပ်ငန်းခွင်မှာwaste ဖြစ်တယ်ပေါ့ဗျာနော် waste ဖြစ်တယ်ဒါမျိုးတွေကိုသတိထားမယ်အဲ့တော့ကျွန်တော် design မှန်ကန်တဲ့နော်လုပ်ငန်းစဉ်များဖြစ်ဖို့လိုပါတယ်ပြီးတော့ design မှန်ကန်တဲ့လုပ်ငန်းစဉ်များမှာ movement နဲ့အခြေအနေများကိုလည်းသိဖို့လိုပါတယ်နော်ဒါချက်ချင်းပြင်ဖို့လိုတယ်ဆိုချက်ချင်းပြင်ရမယ်ပြီးတော့မကြာခဏဆိုသလိုဖြစ်လေဖြစ်တာအမှားများမှာချိုးယွင်းချက်တစ်ခုတည်းကိုရှာဖွေပြီး၎င်းဒီအပေကြောင့်ဖြစ်ပွားတဲ့ root cause ကိုရှာ root cause ကိုမရှာရင်ထပ်ခါဖြစ်မယ်လေနော်ထုတ်လို့ရအစိပ်ပိုင်းများကိုထုတ်လို့ရမှာလည်းပဲတသက်မဲ့တဲ့ရှိတဲ့နီးလန်းခဏအပြောင်းလဲမရှိတဲ့နီးလန်းကို
လှုပ်ဆောင်ဖို့လိုတယ်အဲ့တော့ work instruction တွေကျွန်တော်တို့ရေးသားထားဖို့လိုတယ် work instruction ရေးထားပြီးရင်လည်းလိုက်နာဖို့လိုတယ် work instruction လည်း adjustment လုပ်ဖို့လိုတယ်เนาะကျွန်တော် set ပုံစံပြောင်းသွားတာပုံမကောင်းပုံနဲ့အဆင့်တစ်ဆင့်ထပ်ထည့်လိုက်တာဂျားထဲမှာ adapting လုပ်လိုက်လို့ရှိရင်တော့ update ပြန်လုပ်ရတယ်အဲ့တော့ standardization ဆိုတာ standardize ဆိုတာကျွန်တော်တို့ညီသူမျှသူညီညာစွာဖြစ်အောင်လုပ်လိုက်တာเนาะအမြဲတမ်းအချိန်ရတိုင်းဒါတူညီနေရမှာကိုတူညီအောင်လုပ်လိုက်တာပေါ့เนาะအဲ့တော့ဆက်များတဲ့ process line များကိုတဲ့အစဉ်ပြေမှုဖြစ်တဲ့အပေါ်ဆက်ရက်ဆိုင်ပြီးတဲ့အချိန်မှာ production ရက်တဲ့အချိန်ပေါ့ဗျာ preventive maintenance တွေ corrective maintenance တွေလုပ်ရမယ်ပြီးတော့လူတွေကိုလည်းသင်ပေးဖို့လိုပါတယ်เนาะအဲ့ဒါမှလည်းအပြည့်အနာစာမရှိဘူးmaintenance ကြောင်း operator ကြောင်း set ကြောင်းအကုန်ချမ်းကြောင်းပြီးတော့အလင်းအောင်ကြောင်း temperature ကြောင်းအများကြီးပဲเนาะ defect ဖြစ်ဖို့အတွက်အဲ့ဒီအကြောင်းရင်းတွေကြောင်းကျွန်တော်တို့တွေကလုပ်ငန်းစဉ်မှာဒီ waste တွေထွက်ရပါတယ်အဲ့တော့ဗျာနောက်တစ်ခုကမလိုအပ်ဘဲနဲ့ကျွန်တော်တို့ပုံမထုတ်လုပ်ခြင်းကင်းရှင်းကြပါစေเนาะအချိန်ဆွဲပြီးထုတ်လုပ်ခြင်းကင်းရှင်းကြပါစေထုတ်လုပ်ပြီးကုန်ကြောအပြည့်နာစာကင်းပြီးတော့ quality ကောင်းတဲ့ product တွေရရှိကြပါစေပေါ့ဗျာအဲ့တော့ကျွန်တော်တို့ဒီတစ်ပတ်တောက်ကြနေ tip အဲ့တော့ husky တောက်ကြ tip လို့ Facebook ထဲမှာရိုက်ထည့်လိုက်ရင်ကျွန်တော်ရဲ့ဒီတောက်ကြနေဒီ season FMCG နဲ့ပတ်သက်တဲ့ behavior season လေးတွေကြာလာမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဗျနောက်တစ်ပတ်မှာပြန်လဲတွေ့ရှိအောင်เนาะSee you next Friday. Thank you.